နိုင်ငံပိုင်မြန်မာအမျိုးသားလေကြောင်းလိုင်း MNE ရဲ့ပြည်ရင်းခီးစင်တွေမှာမိုဘိုင်းအက်ပလီကေးရှင်းမှာတဆင့်အွန်လိုင်းချက်ကင်ပြုလုပ်ပြီး မိုဘိုင်းအက်ပလီကေးရှင်းကိုအက်စတိုနဲ့ဂူဂယ်ပလေးစတိုးတို့မှာဒေါင်းလုဒ်ပြုလုပ်ပြီးမိုဘိုင်းအက်ပလီကေးရှင်းမှာခီးစဉ်အချိန်စရာများရှာဖွေခြင်း၊လေယာဉ်လက်မှတ်ဝယ်ယူခြင်း၊ငွေပေးချေခြင်း၊မိမိရဲ့ခီးစဉ်အချက်အလက်များစစ်ဆေးခြင်း၊အွန်လိုင်းချက်ကင်ပြုလုပ်ခြင်းနဲ့ အခုရောက်ရှိလာတဲ့ဘိုရင်းလေယာဉ်ကိုခမ်းမန်းဇူလိုင်လ9ရက်3ရက်လောက်ကစပြီးစင်ကာပူကိုတပတ်၄ကြိမ်ပြန်တန်းနေရာကနေနေစဉ်တိုးချဲ့ပြန်တန်းသွားမှာပါ။နောက်ပြီးလက်ရှိနေစဉ်ပြန်တန်းနေတဲ့ဘန်ကောက်ခီးစင်မှာလည်းဘိုရင်း20ကိုအလှည့်ကျအသုံးပြုသွားပါမယ်။မြန်မာမျိုးသားလေကြောင်းလိုင်းရဲ့တရုတ်ပြည်ကိုပြန်တန်းနေတဲ့ခီးစင်တွေဖြစ်တဲ့ချန်တူ၊ကူမင်းခီးစင်တွေကိုလည်းပြန်တန်းသွား
မြန်မာနိုင်ငံလေကြောင်းတည်ယူပို့ဆောင်ရေးအမည်နဲ့နိုင်ငံတော်ပိုင်တည်ယူပို့ဆောင်ရေးလုပ်ငန်းအဖြစ်တည်ထောင်ခဲ့တာဖြစ်ပါတယ်။1989ခုနှစ်မှာအခုလေကြောင်းလိုင်းကိုမြန်မာလေကြောင်းလိုအမည်ပြောင်းလဲခဲ့ပြီးခရီးစဉ်ပေါင်း22ခုကိုပြန်တန်းခဲ့တာဖြစ်ပါတယ်။